စိတ်တော်မကောင်းပါဘူး drama ရိုက်တဲ့လူတွေเนาะတမိုင်းရတော့ဒီတိုင်းပဲလာပါတယ်ကျွန်တော်ကောမီဒီပဲရိုက်တာပါစိတ်မကောင်းပါဘူး drama သွားတယ် A brief history of 18เนาะကျွန်တော်တို့သရုပ်ဆောင်จีนရဲ့သရုပ်ဆောင်ရဲ့တမိုင်းအจีนလေးကိုကျွန်တော်ပြောမှာဖြစ်ပါတယ် အဲ့တော့တချို့ကခလေးတွေကပြောတယ်ဟင်းဆရာရဲ့သမိုင်းရင်တင်လို့လားပြင်းเสียကြီးဟာမဟုတ်ဘူးသမိုင်းတင်မှဖြစ်တယ်ဘယ်အရာမဆိုသမိုင်းကြောင်ဘလို့စလာလဲဘလို့ဖြစ်လာလဲအဲ့ဒါကိုသိထားတော့မှကိုနောက်တစ်ဆင့်ဘာလုပ်မလဲ creative တိဘလို့သွာမလဲဒီဟာတွေကိုဟိုက Revolutioner ပေါ့ Tolerate တဲ့စိတ်တယောက်ရှိတဲ့လူငယ်တယောက်ဆိုရင်တော့မှရှေ့မှာဘာរីဖြစ်လာတာဘာរីထုတ်လာလဲမသိပဲနဲ့ဒေါ်လာလုပ်ကိုမရဘူး เนาะกูตะคู่เปียงเล่จินเนี่ยส่วนหรอมาชื่อมันบลูลาเลยส่วนตม้ายจ้องไม่ตีท้ากะกะนะนะไม่ตีท้าให้เปียงเล่เป็ดรู้ไม่อ่ะเนาะไอ้อ่อตม้ายจ้องนี่เยี้ยจี้บาเลยเตยผู้ส่งปัญญาเบยอ่ะซะปอลาตะแลเบยอ่ะนี่ซะผิดลาตะแลบ้าเจ้าปอลาตะแลไอ้ตม้ายจ้องเล่โหจรอจีนเล่บาเป้จรซับบีเล่นละจี้เอาไอ้อ่อป่มบาป략ท้าบาเลยแอคติ้งอะซะเอยินจูกวู ပြောဆောင်ခြင်းအစအရင်ကျူးကအရင်ကျူးလဲဆိုတာသိကြလားအရင်ကျူးတယ်ဆိုတာကျွန်တော်တို့မြန်မာမာဖုန်းကြီးတွေဟဟလာဘဝနတ်ထံပြန်တယ်ဗောဗျာအင်္ဂလိပ်လိုရှင်းပါလေဒိုင်းဗောနော်ဒိုင်းတယ်ဗောဖုန်းကြီးတွေဒိုင်းတဲ့ခါကျတော့ဒီအခန်းသားတွေလုတ်ပြီးတော့ငိုយူပြီးတော့မင်းသမီးတွေကအမလေး အမလေးရှင်ပြားရေတပီတော်မလို့ထားခဲ့ပြီလားတပီတော်မလို့ဘာတူနဲ့ရှင်ပြားမရှိတော့ဘာတူအကုနေရမလို့လူပြီရူးကြီးလို့နတ်ပြီရူးဆန်သွားပြီလားဘုရားဘာညာလာတဲ့ပရိသတ်တွေကြိပြီးတော့နော်ကြိပြီးတော့ဝန်းနေပြီးတော့ငိုအောင်လို့လုတ်တဲ့ဝဲကိုဒါအင်းဂျူးရလို့ခေါ်တာပါအဲ့တော့တမိုင်းမှာတယောက်ဆောင်ခြင်းအစအင်းဂျူး ਆ တဲ့နော်အခုတမိုင်းတင်တွေ့ပါလေပဲတချက်မှမကောင်းပါဘူး BC 400အစပိုင်း อียิปต์ทินไจงกรอเว่เนี่ยนี่ซะเก่บาเดเนาะบีซี4000พยายามไม่ป่วนเตวอียิปต์ทินไจงกรอเว่เนี่ยนี่ซะเก่เดอียิปต์ฟาโรบะเหญยี้ฤโซจ่าบูมาบะตรุบะเหญยี้ฤเทวฮาฤอะคาจ่าฤตรุฤอะลองฤโปเปลี่ยนซินทาบิฤอียิปต์ตะณางันลงอ่ะปิดุบีซาฤอ่ะลาบิฤดิอะลองยูลาบิกรอจ่าบอเนาะไอ้ทินไจงกรอเว่อีมา พี่จอกๆจริงဖြစ်နေတော့วงจี้นี่มีเบี้ยอะไรอ่ะแห่เอ่อกูเลิกတော့ตะหยอกบ่ยาดาวหมดแล้วนันตื้นๆอ่ะอูดรอเล็กตะหยอกบ่เนาะแห่เก่ามาเนเนอ่ะมูยามายาตัดเด้เนโกซ้ําหึเจ้ามาบ่รู้โง่ว่ามาร้องเออมลีบังยีเยเจ้ามารูท้าแกบีล่ะหึ ကျမတို့ဘင်းကြီးမရှိတော့ကျမတို့ဘဒူအကူရမှာတော့အတိုင်းသူပြသားနေနဲ့ဟာလာတလောက်ချစ်တဲ့ဟာလာအတိုင်းကျမတို့အတိုင်းဘင်းကြီးကိုဖွုံပြိုးတိုးတယောက်လုခဲ့တဲ့ဘင်းကြီးအမလေးအသေးစောလို့နှမျောလာဘာညာပေါ့ဟဲ့နေလုတက်တယ်အဲ့အရာနေလုတက်တယ်နည်းနည်းဇာရှိတဲ့တယောက်ကိုမြောက်ပေးတာဘာဖြစ်လို့ရောဩဒီမှာလာကြည့်တဲ့လူတွေပြင်းချောက်ချောက်ကြီးဟဲ့လူတွေကအုံကြည့်ပြီးတော့ပြန်သွားဒီတိုင်းကြီးကပွဲမှဖြစ်ဘူးအဲ့တော့နေအဲ့လိုတွေပြောပြီးငိုသံအဲ့ကကြားရင်နည်းနည်းစီစီကကဖြစ်သွားမယ်ငါတို့ အိုင်ရနေစပြီးတော့အဲ့မိမကနေစပြီးရင်ဘတ်တီပြီးတော့ငိုပြီးတော့အလောင်းကြီးဖက်ပြီးတော့အမလီရှင်ပြင်းကြီးရေကျွန်တော်တို့ထားခဲ့ပြီးလာဘာညာပေါ့စောက်အိုင်ရနေပြီးတော့စတယ်လို့ကျွန်တော်တို့သမိုင်းမှာတကယ်မဟုတ်ပဲနေเนาะတကယ်မဟုတ်ပဲနေဒီအမူယာလှုပ်ပြီးတော့လှုပ်တဲ့သမိုင်းကိုလည်လာလိုက်တဲ့ချိန်မှာသမိုင်းဆိုတာကျွန်တော်တို့အထောက်အထားတွေယူရပါတယ်အထောက်အထားမရှိတဲ့ဟာကိုကျွန်တော်တို့သမိုင်းမှာထည့်သွင်းလို့မရပါဘူး တို့ကဘာတမိုင်းမှာအထုတ်ထားရှာလိုက်တာဒါအစောဆုံးသွားတွေ့ရတဲ့ကြောက်တယုတ်ဆောင်ခြင်းအစအင်းဂျူးဟာလို့ကျွန်တော်တို့သတ်မှတ်ထားတာဖြစ်ပါတယ်အစ်ဂျစ်တင်းတိုင်းကတော်ဝဲတွေရှားခဲ့တာဖြစ်ပါတယ်ဒရမာအစဘဲရလဲကျွန်တော်တို့ဆက်လေ့လာမယ်ဒရမာလို့ခေါ်တဲ့အငူအပြောအလွမ်းဆွေဇတ်တွေဟာဘဲရရှားခဲ့လဲဆိုတော့ဒရမာ in Greece begin with festival honoring Dionysus dot y in fertility drama beyak sa lo so gri ga bey sa ka ba de ho wa ejik ga sa de di ma gri ga sa de drama a sa di gri ga phit ba de gri ma dionysus so de nat phaya shi ba de ai nat phaya pu so bwa ya ni sa ba de ai nat phaya ba nat phaya le so ro wine ayet ne chan ro lein phaw pye yi nat phit ba de no a ro chan ro tayou song a sa အရင်ကျူးကဒရာမာအစဒီအရက်နဲ့လိန်ဖြော်ပြမှုနတ်ဖျားကူကယ်မှုပါတခုမှမကောင်းဘူးလို့ရှေ့မှာကျွန်တော်ပြောခဲ့ပြီးပါပြီနော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မြန်မာပြည်မှာလို့ပေါ့ဗျာဟိုသတင်းကြွကြိုင်မိတွေထွန်းကြတယ်ဟာလားကြံဆိုရင်ကြီးတွေပက်ကြတယ်ဒီလိုပဲရှစ်ခေဂရိနိုင်ငံမှာသူတို့ရဲ့ရိုးရဟိုကူကယ်ယုံကြည်မှုနဲ့လှုပ်တဲ့ပွဲလန်းသဘင်တွေရှိပါတယ်အဲ့ဒီပွဲလန်းသဘင်မှာဒိုင်ယိုနိစပ်ကိုပူဇော်တဲ့ပွဲဆိုတာ ဒီဂရီမှာရှိတဲ့မျိုးတိုင်းမျိုးတိုင်းရဲ့လမ်းတောင်းတွေမှာကျွန်တော်တို့ယာဝင်အိုးလောက်ရှိတဲ့ဝိုင်အရက်တွေကိုချထားပေးပါတယ်အဲ့ဒီဝိုင်အရက်တွေကိုတရက်ွက်လုံးမှာရှိတဲ့လူတွေကညကြိုင်ထွက်လာပြီးတော့အဲ့အရက်တွေတောက်ကြပါတယ်တောက်ပြီးတော့အဲ့မှာမူးယူပြီးတော့သူ့မိမငါယောက်ျားမရှိပါဘူးဖြစ်ချင်နိုင်နေဖြစ်ကြတယ်အဲ့ပွဲရနေဒရမ်မာဆက်ခဲ့တာအဲ့မှာမပစ်လဲဆိုတော့မူးကျူးလာတဲ့ချိန်မှာပြောကြင်ယာပြီးပြောတယ်ငိုယူတယ်ဇက်တွေဇလန်းတွေဖန်တီးတယ် အဲ့လိုပေါ့နော်ကျူတယ်ပေါ့ဒီဘက်ခေပြောတာလားကျူတယ်ပေါ့အဲ့လိုကျူပြီးတော့ဇလန်းတွေဖန်တီးပြီးတော့မူးယူပြီးတော့လောက်ရာနေပြီးတော့ဒရမ်မာတွေစခဲ့တာပါတဲ့စိတ်တော်မကောင်းပါဘူးဒရမ်မာရိုက်တဲ့လူတွေနော်တမိုင်းကတော့ဒီတိုင်းပဲလာပါတယ်ကျွန်တော်ကကောမီဒီပဲရိုက်တာပါစိတ်မကောင်းပါဘူးဒရမ်မာတို့ပါအဲ့တော့ဒီကနေ့တစ်ဆင့်ခရစ်တော်မရှိတော့တဲ့ညပေါင်း600ကြော်လောက်ရောက်တဲ့အချိန်မှာဂရီးမာ ကျွန်တော်တို့အောက်တိုပုံထဲမှာပြထားပါရယ်အမ်ဖီသီယတာတွေပေါ်လာပါရယ်အမ်ဖီသီယတာဆိုတာကျွန်တော်တို့ဒီအိုလံပစ်တို့ပါလို့လောက်ခဲ့တာလေအဲ့ဒီကအစလာပါပဲเนาะကျွန်တော်တို့ဘောလုံးကွင်းကြီးလောက်ရှိတဲ့လူတွေအများကြီး ਨੇ ဝိုင်းကြည့်ပြီးတော့အလှဲမှာကျွန်တော်တို့ဖြောပြကြတာဖြစ်ပါတယ်အောက်ထိုးပါကပပထမဆုံးသရုပ်ဆောင်ဘယ်သူလဲဆိုတာသမိုင်းမှာလေ့လာတဲ့အခါမှာအဲ့မှာသွားတွေ့ပါတယ်သူရဲ့နာမည်က Thespis လို့ခေါ်ပါတယ် အဲဒီတော okay, ့အဖ se cha ouais no? ြ si like, water, ော်ပြီမှုတွေဒီကျွန်တော်တို့ပြတ်ဆက်ပေါ့ပြတ်ဆက်ဆန်းဆန်းလူတပွက်မှာဇက်ပွက်တပွက်မှာလူသုံးယောက်ပဲရှိပါတယ်လူသုံးယောက်ကနေပြီးတော့ကိုင်းတွေကိုထွက်လာတယ်ထွက်လာတဲ့အချိန်မှာမျက်နှာဖုံးကြီးတွေตัดထားပါတယ်နော်မျက်နှာရဲ့တဆခွဲလောက်ရှိပါတယ်တဆခွဲနှစ်ဆလောက်ရှိတယ်မျက်နှာဖုံးတွေตัดထားပါတယ်ရော့ကော့စတူးလို့ခေါ်တဲ့ကျွန်တော်တို့ဒီဝတ်ရုံကြီးတွေဝတ်ထားပါတယ် คือโอตยุษ่าวนนี่ตะพั่วมาษัตตะถုတ်กะปะเหมือนเลยส่วน3หยอดเว้ยใช่ป่ะไอ้3หยอดกันนี่คอรัสหลูขอได้ตันใจนี่อ่อจ้ะป่ะเนาะโหจ้ากูจ๋ามะล่ะไม่รู้ไอ้อิงหาดิอะคู่คอคอสหลูขอได้อ่อแหละห่ามื้อดิวะเนาะเฮ้โอ้ไอ้หลูอ่อตัวหลูยี้ดิตรุ้ยแอพปี้จี้ดิลิงายี้ดิโหไอ้หลูตรุ้ยญามาษัตดิจี้ปู๋ง์น้าแลบาไล่มั้ยษัตสกาดิหลูวะเนาะเปียวตัวหลูวะ အဲ you you wrong, ့တော like ့တူရ oh, ကီကဒီအပစ်ကြီးတွေကိုလင်္မာကြီးတွေရွတ်ပြီးတော့ဇက်တွေတယုတ်ပေါ်ကြတာဖြစ်ပါတယ်။အဲ့မှာဘာလို့၃ရောက်တဲ့၃ဒလဲဆိုတော့ဒီဂရိရဲ့အော်တိုအမ်ဖီသီယတာကြီးတွေကိုလေ့လာကြည့်ပါ။နင်းနင်းနော်နော်ကွင်းကြီးတွေပုတ်ပါဘူး။နော်အခုရိုက်ထားတာတော့မလူတွေကဟိုပျော့ဆိုင်လောက်ပဲရှိပါတယ်။အဲ့တော့အဲ့လောက်တကွေးလုံးကိုကြားအောင်အော်နိုင်ဖို့လွယ်ပါမလား။စပီကာမရှိဘူးနော်။စပီကာမရှိဘူးနော်။ မိုက်မရှိဘူးเนาะဒီတိုင်းអော်ហ่าរបស់เนาะဒီតកွင်းលုံးចោអောင်းអော်ណៃတဲ့အ탄បាញ់ရှင်ရှားပါတယ်နောက်တစ်ခုอ่ะဒီလို zat ទីဇឡានទីไอ้ဂရိခစ်ကကတဲ့ဇឡានទីကိုရတဲ့ဒီលਿੰកាយីទីកាភាយីទីអេបិជីទីကိုရတဲ့လူอ่ะលែရှားပါတယ် zat ត ማ ရှားတယ်ប៉ុเนาะ zat ត ማ ရှားတယ်កាលចោတော့ zat ကို3យកពេលកပါတယ်ဆိုចាប់របស់សសជាង ဝင်ကြီး3ပါထွက်လာတယ်ဆိုရင်အဲ့လူ3ယောက်ကပဲဝင်ကြီးဆိုတော့မျက်နှာဖုံး3ခုစွတ်ပြီးတော့3ယောက်ထွက်လာပါတယ်ပြီးရင်အာငါတို့တိုင်းပြီอ่ะဘယ်မှာဘယ်လိုตายရတာအပြင်ရတော့ဘသူမိသားစုကတော့ဘယ်လိုဖြစ်နေပြီစရှိတဲ့ဖြင့်ဇက်ကိုအခင်းပေါ့เนาะဇက်အခင်းကိုစပြီးတော့ကြ ёр တော့တယ်ပြီးရအဲ့3ယောက်ပြန်ဝင်သွားတယ်ပြန်ဝင်သွားပြီးတဲ့အချိန်မှာဘယင်ရမိဖုရားရတားရထွက်မှာဆိုရင်ခုနဝတ်ရုံကြီးချိန်ပြီးတော့မတ်ကြီးချိန်ပြီးပြန်ထွက်လာเนาะဘယင် ညနေဖုံးရဲ့မိဖုရားညနေဖုံးရဲ့သားရဲ့ဒီ3ယောက်ပဲအဲ့တော့ဒီ3ယောက်ကနေတစ်ခါဇလန်းခင်းတယ်နောက်ပြန်ဝင်သွားတယ်အဲသားလှုပ်တဲ့လူကတောထဲမှာမောက်ဆိုးနဲ့တွေ့တယ်အဲ့ချိန်မှာဟိုတမင်လိုက်ရင်းနဲ့မောက်ဆိုးနဲ့တွေ့တယ်ဆိုရင်အဲ့သားလှုပ်တဲ့လူညနေဖုံးရဲ့ကျန်တဲ့2ယောက်ကမောက်ဆိုးရယ်တမင်ရယ်ညနေဖုံးတွေလှုပ်ပြီးပြန်ထွက်လာဒါပါပဲဒီ3ယောက်ပဲစာဆုံးကတော့เนาะ အဲလိုကနေရနေပြီးတော့ဒါရှေ့ခစ်ပိုင်ကရတင်တော်တေးလ်ဆောင်ခဲ့တဲ့ဒီပြဇတ်တွေဇာလန်းတွေအကြောင်းကျွန်တော်ပြောနေတာပါအဲလိုတေးုတ်ဆောင်နေရနေပြီးတော့ chorus band တန်ပြိုင်နေပဲဆိုကြတာပါเนาะတန်ပြိုင်နေ सुन နေတဲ့မှာ the space ဆိုတဲ့လူကပြောတော့ကွာတဲ့တစ်ခါလာလဲ၃လုံးအောင်ဆိုနေရတာအဲဒီတစ်ခါကြတာစမ်းတတ်မယ်ကွာတဲ့ငါမင်းတို့တစ်ဘူးオーနိုင်တယ်အဲခါကြတော့မင်းတို့နှစ်ယောက်ကတစ်ဖက်ကပြောငါဒီဘက်ကတစ်ယောက်ပြောမယ် အပြန်လန် combination အဲ့မှာစပါတယ်เนาะမင်းတို့နှစ်ယောက်ပြောမယ်ငါဒီဘက်ကပြန်ပြောမယ်အပြန်လန်ပြောတဲ့ပုံစံနဲ့တင်ဆက်ကြမယ်ဆိုပြီးတော့ chorus ကနေ solo ခွဲထုတ်ပါတယ် solo ခွဲထုတ်ရနေပြီးတော့အဲ့ solo ခွဲထုတ်တဲ့လူရဲ့နာမည်ကပ္ပသမိုင်းမှာရှိပါတယ်သူက death speech လို့ခေါ်ပါတယ်အဲ့တော့ကပ္ပပထမဆုံးသရုပ်ဆောင်အမည်ဟုကပ္ပသမိုင်းမှာ death speech ကိုကျွန်တော်သတ်မှတ်ထားပါတယ် death speech ကိုဂွန်ပြုတဲ့အနေနဲ့ကျွန်တော်တို့ ရိုဂ်နိုင်ငံတွေပေါ့နော်ပြင်သစ်တို့အီတလီတို့ကျွန်တော်ဥရောပဂျာမနီတို့အဲဂရိတို့နိုင်ငံတွေမှာအက်တာကျွန်တော်သရုပ်ဆောင်တွေကိုအက်တာအက်ထရက်စ်လို့သုံးနှုန်းတယ်သို့သောဥရောပနိုင်ငံတွေမှာအက်တာအက်ထရက်စ်လို့မခေါ်ပါဘူးဒက်စပီးစ်ကိုဂုံပြုတဲ့အနေနဲ့ဒက်စပီးယန်စ်လို့အခုချိန်အထိခေါ်ပါတယ်ဒါဒက်စပီးကိုဂုံပြုဂုံပြုပြီးတော့ခေါ်ကြပါ။အခုခေတ်သရုပ်ဆောင်ပညာရပ်မှာညစ်နာအမှုရာရေးကြီးပါတယ်။ หลวงไร้เมี้ยจิญณามุยาเยจีได้เปลวกระบะตะไม้ปฐมบันตะยုတ်สอนกาลามะญณามุยามาปาบ่ครับเนี่ยญณะพ้งนี่แหละเนาะอะจอกระบะตะไม้กูเล่ละบาเอลุบอกอ่ะเบี้ยงญั่นนี่สั่นจินบัดดิ묘송ตุ้ยอ่ะบาลิเม้หะล่ะตะยုတ်สอนจินซะเอยินจูอ่ะดรรมะอะซะดิอะยะเนี่ยเล็งเผอเปลี่ยนหมู่ปวยอ่ะขออะกุตะยုတ်สอน မြေနာမူရမပါဘူးမြေနှဖုံးနေလည်းဘာဖြစ်လို့လဲဆိုတော့ကိုင်းညာအကြဲကြီးလေဟောအဝေးကကြည့်တဲ့လူတွေမျက်နာမမြင်ရဘူးမမြင်ရတဲ့ခါကျတော့သူတို့မက်မိတဲ့မြေနှဖုံးကြီးတွေကိုဆွတ်ပြီးတော့တရားစောင်ပြရတာဖြစ်ပါတယ်အဲ့တော့သူတို့တောင်းခဲ့တဲ့မြေနှဖုံးတွေကိုကျွန်တော်ဒီမှာနမူနာပြထားပါတယ်ဒါသူတို့ကတော့ကျွန်တော်တို့ဆိုရင်ဇော်ဂျီဆိုရင်ဘောစားဘလိုဆိုရင်ဇော်ဂျီမန်းတည်တယ်ဘလူးဆိုဘာမန်းတည်သလိုပေါ့ဗျာသူတို့ရဲ့ရိုးရရင်ကျိတ်မှုရ အဘာဆိုရင်တော့ဒါလူရှင်တော့ဒါကတော့ဘယင်ဒါကတော့လူဆိုးအဲ့လိုတိတိတိလွယ်တဲ့အရာောင်းနဲ့ပုံစံနဲ့ခွဲထားတဲ့မျက်နှာဖုံးတွေကိုဒါကျွန်တော်နမူနာပြထားပါတယ်အဲ့လိုစွတ်ပြီးတော့သူကကြဖြော်ပြကြတာဖြစ်ပါတယ်